Hi, what's up, everybody? Welcome to Rich Life Inside မြန်မာအောင်မြင်သူတွေစုစည်းတဲ့ Rich Life Inside မြန်မာကြိုဆိုပါရစေ။ဒီနေ့ပြောမယ့်အချက်ကတော့ကျွန်တော်တို့ stock share 30ကျော်ခုန်တက်သွားတဲ့ stock share အကြောင်းဖြစ်ပါတယ်။အဲဒီ stock share နံပါတ်၄ကတော့ Cemtrex CETX လို့ခေါ်ပါတယ်။ symbol ကတော့ CETX ဖြစ်ပါတယ်။ So ဒီနေ့ July 1ရက်နေ့မှာ So Richard Inside မြန်မာအခုမှပထမဆုံးရောက်ရဆိုတော့ subscribe လုပ်ထားတာပါကျွန်တော်တို့ channel ကတော့စီးပွားရေးနဲ့ပတ်သက်တဲ့ဟာတွေ economics ရယ် business ရယ် finance ရယ် binary ပတ်သက်တာတွေ ancient နဲ့ပတ်သက်တဲ့ဟာတွေနဲ့ပတ်စံကိုအမျိုးမျိုးဘယ်လိုရှာမလဲဆိုတာအောင်မြင်ဘယ်လိုလုပ်မလဲဆိုတာပြောပြတဲ့ channel ဖြစ်ပါတယ်အင်္ဂလိပ်စာသင်တန်းနဲ့တင်ပါတယ်အဲတော့ဒီ channel ကိုအောင်မြင်ခြင်း subscribe လုပ်ထားတာပါ subscribe လုပ်လာပါဒီ bell ကို click နေထားပါဆိုရင်ရှိမဲ့ video အားလုံးမလို့ရအောင်အကြောင်းကြားပြပါဖြစ်ပါတယ်တချို့ video တွေကအချိန်နဲ့အမျှအရေးကြီးတဲ့အတွက်ကြောင့်အတင်မေးဆိုလို့မလို့စေချင်ပါဘူး Okay ဒီနေ့stock share လေးလာလိုက်အောင်ဒီ stock share တွေက Cemtrex ဖြစ်ပါတယ် Cemtrex company ဆိုတာ Nasdaq မှာlist လုပ်ထားတဲ့ company ဖြစ်ပါတယ်အဲ Nasdaq မှာ list လုပ်ထားတဲ့ company ဒီနေ့ဒီတစ်ပတ်တောက်ကြနေမှာကြည့်တယ်မယ်တောက်ကြနေမှာ95 cents ပဲရှိပါတယ်share ဒီနေ့ခုန်တက်သွား3ဆကျော်ခုန်တက်သွား 2.92 ထိဖြစ်သွားပါတယ် 2.92 ဖြစ်သွားတာ3ဆကျော်ကဘာကြောင့်များဖြစ်သွားတယ်ဒီ company ကိုကြည့်ရမှာဆိုရင်ဒီ company ကတိတိပါ 25.22 million company ပါ market cap ဆိုတာဒါအရင်တေးပါတယ် micro cap ခေါ်တယ်company ကြီးရေမဟုတ်ပါဘူးဒါမျိုးအားလုံးကျွန်တော်တင်တန်း stock share တင်တန်းမှာကျွန်တော်ရှင်းပြထားပါတယ်ပြီးတော့ဖွင့်တဲ့အခါမှာဒီ open ဆိုတာပါလဲဆိုတော့ 2.51 မှာဈေးပဲဈေးနဲ့ဖွင့်တယ်ဆိုတော့ခုန်တက်သွားပါ95 cent တော့ကြာနေမှာ95 cent ပိတ်ထားပြီးတော့ပြန်ဖွင့်တော့ကျတော့2.51 နဲ့ခုန်တက်သွားပါတယ်ခုန်တက်သွားပါတယ်ပြီးတော့ after market ဈေးရပိတ်သွား stock share နည်းနည်းထူးကြပါပါ2.4နဲ့ဒါထုံးစံပါ stock share 23ဖြစ်သွားတဲ့လူ23ဖြစ်သွား stock share နောက်နေ့မှာဆိုရင်ကျသွားလိုက်ရှိပါတယ်ကျသွားရှိပါတယ် okay လိုဒီတနေ့လုံးမှာအနည်းဆုံး2.08 stock ပါ okay အရင် previous course ဆိုတာတော့ဒီအရင်နောက်ဆုံးနေ့ the last trading day ကိုပြောဖြစ်ပါတယ် the last trading day 95 cents ဖြစ်ပါတယ်တနေ့လုံးမှာဈေးအများဆုံးဖြစ်နေတာ 5.39 ဈေးနဲ့ဆိုတာ 0.60 ဒီ stock share အရင် volatile ဖြစ်ပါတယ် volatile ဆိုတော့ခုံအတက်အကျအရင်မြန် stock ပါ dividend ရေးမပေးပါဘူးဒီ stock share dividend မပေးပါဘူးအဲရောကျွန်တော်တို့လေ့လာကြည့်ရအောင်ဒီ stock share လွန်ခဲ့တဲ့1လ6လတစ်နှစ်5နှစ်မှာဒီ stock share ဘယ်လိုမျိုး performance ရှိရဲဆိုတော့လေ့လာကြည့်ရတာ1 month မှာကြည့်တယ်ဆိုရင်တစ်လမှာဘာမှတိတ်မလှုပ်ပါဘူးမိသား4ရက်နေကြည့်တယ်ဆိုဘာမှတိတ်မလှုပ်ဘူးဒီ3ရင်းဘာမှတိတ်မထူးကြပါဘူး6လမှာကြည့်တယ်ဆိုရင်အသက်ကြတယ်ရှိပါတယ်6လမှာဆိုတကြက်ကြော်ရတယ်ပြီးတော့နှစ်ချက်ခွဲခုံတက်သွားရရှိရပြီးတော့ပြန်ကြပါတယ်ထုံးစံမှာပြန်ကြည့်မယ်ဆိုရင်ဒီ stock share ရတယ်နောက်နေ့ကျပြန်ထိုးကြဖို့ရှိပါဒီအတန်းဖြစ်မှာပါဒီ stock share တွေကအရင် history ကို repeat လုပ်ရှိတော့ပါတယ် so stock shares happens to repeat the history the history ကအရေးတကယ်နားမှာပါပါတယ် 1.74 February 19 2020မှာဆိုရင် 1.74 ရှိပါတယ်ထိုးကြပါလားတော့ထိုးကြပါ 0.67 ဘာဖြစ်ဒီ stock share ထိုးကြမလဲဆိုတော့ဒီမှာဝယ်ထားတဲ့လူတွေကရှုံးနေပြီလေဆိုတော့တချို့ရောင်းကြဒါပေမဲ့ဒီလိုတည်င်းကောင်းထွက်လာပဲဘာဖြစ်တခုထူးကြအောင်အရင်ထိုးတော့ပါဆိုရင်ဒီကရှုံးနေတဲ့လူတွေကချက်ချင်းပြန်ရောင်းကြပါနဲ့ဒါတဘာဝပါလူရရှုံးတယ်ဆိုရင်ပြန်ရောင်းကြတယ်တဘာဝအဲ့ဒါကြောင့် stock share ထိုးကြဖို့ရှိပါတယ်ပြန်ပြီးတော့တနေ့မှကြည့်ရလို့တနေ့မှဆိုကြည့်တာပါလွန်ခဲ့တဲ့ January 2019မှာဆိုရင်$3.39ဖြစ်မှုပါတယ်$3.80ထိဖြစ်မှုပါတယ် January 2019ထိပြီးတော့တဖြည်းဖြည်းထိုးကြပါ9နှစ်ကြည့်တယ်5 years ဆိုပူအောင်ဆိုးပါတယ်5 years ဆို$63ရှိရပြီးတဖြည်းဖြည်းထိုးကြပါဒီ stock share ဆို trading ပဲလုပ်ကောင်းပါတယ် investment လုပ်မှာကမှကျွန်တော်က investment မလုပ်ဘူးဒီ first ဒီ stock share တွေကပါလဲဆို mass ဆိုကြည့်တယ် mass ဆို company စထောင်လာကြည့်ရ company စထောင်လာ35 cents စာပါ2007ကနေမျိုးစထောင်ဆို IPO ပေါ့လေ initial public offering ခေါ် initial public offering ဆိုတာဒီ company private company တခုကနေပြီးတော့ public company ဖြစ်တာ public ဆိုတာတကယ်လူတိုင်းပိုင်နေတဲ့ company
public ခေါ် private company ကြောင့် private company ကိုဘယ်သူမှမသိပါဘူးသူ financial statement မသိဘူးသူပတ်စံဘယ်လောက်ရတယ်ဘယ်လောက်မြင်လဲဆိုတော့မသိပါဘူးဒါပေမဲ့ public company ကလူတိုင်းသိပါတယ်ဘယ်လောက်မြင်တယ်ဘယ်လောက်ဝင်ရှိတယ်အဲဒီ company ရဲ့ business နဲ့အကုန်လုံးထုတ်ပြပါတယ်ထုတ်ပြမှာကပြည်သူလူထုကဝယ်မှာပါ investment လုပ်လို့နေဝယ်မှာပါအခုကျွန်တော်အတင်မဆိုလို့ဝယ်နေတဲ့ stock share အားလုံးကဒီ public company ဖြစ်ပါတယ် private stock share ဝယ်လို့မရဘူး private stock share ဝယ်ခြင်းကိုယ်နဲ့တီးရဲ့ company တွေအချင်းချင်းပဲရောင်းကြတာများပါတယ် private stock placement ခေါ်တာ private stock placement ခေါ်အချင်းချင်းတီးရဲ့လူရောင်းများပါ connection ရှိရုံလွယ်ရပါလေအဓိက private placement မှာအတင်မဆိုရထားမှာဆို company ကောင်းတစ်ခုဆို public ဖြစ်သွားပြီဆိုရင် private placement မှာဝယ်ထားတဲ့လူတွေကချမ်းသာမှုကမလွဲမသွေတင်ကြတော့ရှိပါတယ် okay stock share 2009မှာထိုးတက်တယ်29ပြီးတော့ဒီမှာ14 2011မှာတက်တယ်ပြီးတော့ဒီပြန်ကြောက်ထိုးတက်သွား43မစိုးပါဘူးဒီမှာကြောက်ပြန်တက်သွားနောက်ဆုံးတော့ပြန်ကျပါဆိုရင် stock share trend တွေကမတည်ငြိမ်ပါဘူးမတည်ငြိမ်တော့ဆက်ကြဖို့ရှိတယ်ဒါမှမဟုတ်ဒီတိုင်းပြန်ဖြစ်မလားဆိုတာအချိန်ရနေပဲစကားပြောမှာပါ okay ဒီ stock share ရပါတယ်ဆိုတော့ New York company ဖြစ်ပါတယ် Brooklyn မှာရှိပါတယ်ဒီက CEO တွေပါ CEO နာမည် CFO နာမည်ရှိပါတယ်အဓိကဒီ stock share ဘာကြောင့်ထိုးတက်သွားလဲဆိုတော့ဒီ stock share ဘာရောင်းလဲဒီ company ဘာရောင်းလဲကင်မရာရောင်းပါတယ်the company operates with advanced technologies provide wearables IoT products IoT ဆို Internet of Things ဆိုပြောပါ Internet of Things products ဖြစ်ပါတယ်ပြီးတော့ wearables ဆိုဝယ်လို့ရတဲ့ဟာတွေ smart devices ရှိပါတယ်ပြောရမှာဆိုရင်ဒီ company ကခဏကိုပါဝတ်ထားတဲ့ကင်မရာရောင်းတာပါကင်မရာရောင်းတော့ဘယ်မှာတုံးလဲဆိုတော့ဒီမှာ Cemtrex offers power based video monitor CCTV ပါလည်းထုတ်ပါတယ်တဲ့ facial recognition တွေပါလုပ်ပါတယ်ကင်မရာတွေလုပ်တယ် server တွေလုပ်တယ်ပြီးတော့ထောင်တွေထဲမှာရှိသူ့ customer တွေကတော့ထောင်တွေဖြစ်နေတယ်ပြီးတော့ hospital တွေဖြစ်နေဆေးရုံတို့ပြီးတော့ကျောင်းတို့ပြီးတော့အစိုးရ office တွေပါရှိပါတယ်သူ customer တွေအဓိကဘာဖြစ်တာလဲဆိုတော့ဒီ social စီးတက်ရတဲ့အကြောင်းအရာအဓိကဒီအမေရိကမှာindependent စာပေတောက်ကြနေဆရာသမီးတောက်ကြစနေတနေ့တွေprotest တွေအများကြီးဖြစ်ပါတယ် protest တွေအများကြီးဖြစ်တဲ့လူတွေကsecurity ကိုစိုးရင်လာကြဆိုတော့အခုဒီ camera နဲ့ပတ်သက်တဲ့ smart wearable camera တွေမကပါဘူးခဏဝတ်ထားတဲ့ camera တွေ company တွေမကပါဒါဒီ company ထုတ်လာပါ security ပတ်သက်တဲ့ company stock share တော်တော်များတက်သွားပါတယ်တနက်တွေထုတ်တဲ့ company တွေတက်ပါတယ်ဈေးတက်ပါလူတွေကစိုးရိမ်ပြီးဝယ်မယ်ဆို investor တွေကတည်တယ်ဒီ stock share ရဈေးတက်မှုရှိရဲဆိုပြီးတော့ဝယ်ထားတာပါဒါပေမဲ့စဉ်းစားကြည့်မှဆိုရင်ဒီ protest တွေကလာနေချီဖြစ်နေစရာအကြောင်းမရှိပါဘူးအကြောင်းဖြစ်ရှိတာdemand ခဏလေးပဲရှိပါမှာ demand ခဏလေးပဲရှိရဆို demand ပြန်ကျပါဆို stock share ထုံးစံနဲ့လောင်းလွှမ်းမှာဆိုရင်ရေရှည်မှာဆိုပြန်ကျဖို့ရှိပါတယ်အဲ့တော့ဒီ stock share ဆိုကျွန်တော်တို့ trading လုပ်ပါမယ်ဒါပေမဲ့မဝယ်ပါဘူး long term investment မလုပ်ပါဘူး okay ဒီ stock share တင်တန်းတွေကိုကြည့်ရတဲ့ကျေးဇူးတင်ပါတယ်အဲ့တော့ဒီဗီဒီယိုပညာရတယ်ဆိုရင်အောက်မှာ comment မရေးတာပါဘာပညာရတယ်ဆိုပြီး subscribe လုပ်တာပါ share this video free stock share နဲ့စာအုပ်ကိုကျွန်တော်အောက်မှာ description မှာပေးထားပါတယ်ဒီတော့ပို့ပြီးပညာပို့ပြီးတည်ကျဆိုတော့ကျွန်တော်တင်တန်းလေးဖွင့်ထားပါတယ်အလုပ်ရှာတဲ့တင်တန်းရ30တွေဘယ်လိုရအောင်ရုပ်လုံးမလဲဆို US မှာအလုပ်ဘယ်လိုလာလုံးမလဲဆိုတော့တင်တန်းလေးတက်ချင်ဒီနေ့တွေတွားလက်ပါပြီးတော့real estate အိမ်ချမ်းမြေအကျိုးဆောင်လုပ်ငန်းဘယ်လိုလုပ်ရမလဲဆိုတော့တင်တန်းလေးဖွင့်ထားပါတယ်အိမ်ချမ်းမြေအကျိုးဆောင်ဒေါ်လာ1000 2000အဲ့စပြီးတော့လုပ်ရပါတယ်အတင်မဆိုပြည်နယ်မှာမူတည်ပြီးတော့ဒါ USA မှာမဟုတ်ပါဘူးတကယ်ပါကအိမ်ချမ်းမြေအကျိုးဆောင်လုပ်ရတော့ဒီတင်တန်းမှာတင်မဲ့ principal our business တမှာရှိရပိုင်နေဆိုရင် business ပိုင်နေဆိုရင်ဒီ principal အတုံးချလို့အပြင် business ကိုတိုးတော်လုပ်ရပါ college degree မလိုပါဘူးအိမ်ချမ်းမြေအကျိုးဆောင်ဖြစ်စေ high school အောင်ရပါ high school ကလည်းကျဲနေအောင်ရတယ် US ကအောင်စရာမလိုပါဘူး Australia အောင်မလားမြန်မာပြည်အောင်မလားထိုင်းအောင်မလားအဲ့ဒါအောင်ရပါတယ်ဒီအိမ်ချမ်းမြေကျိုးစာလုံးကတစ်နှစ်ကိုတသိန်းကျော်ရနိုင်ပါတယ်ဒါအောင်မြင်သူအများကြီးရှိပါတယ် Okay ကျေးဇူးလုပ်ရှင် courses.richardinsiderman.com တော့ပါ social တင်တဲ့ register တစ်နှစ်စာ promotion ရှိပါတယ်တစ်နှစ် access ပေးတာပါတယ် register လုပ်မှဆိုရင်တစ်နှစ်စာ access ရပါမယ်အဲ့ access ပဲချင်းကောင်းမလို့မသိဘူးမြင် register လုပ်လာပါမြန်မာလိုတင်တာပါတပတ်တစ်ခါဗီဒီယိုတင်ထားပါတယ်တပတ်တစ်ခါဗီဒီယိုတင်ထားတယ်မြန်မာလိုပြောတယ်ပြီးတော့ကျွန်တော် bonus အနေနဲ့question တွေပါဖြေပေးပါတယ်တင်တန်းထဲမှာ discussion ပေါ်မှာတွား click နေမှာဆို
question ဖြေပေးရပြီးတော့ဘယ်လိုပြောတာလဲဆိုအတိုးအခုံပေးစရာမလိုဘူးလေပတ်စံဘယ်လိုတင်းထားမှာဆိုတော့တင်ထားမှာထုံးစံဆို1000မြင့်နေဆိုရင်200 300အစိုးရပေးရပါတယ်ဒါပေမဲ့ကျွန်တော်အဲ့နီးလေးတစ်ခုကိုတင်ထားမှာပြောထားတယ်အခုံပေးစရာမလိုအစိုးရပေးစရာမလို200 300ဘယ်လိုတင်းထားမလဲဆိုတော့ပြောထားပါတယ်တင်ထားမှာဆိုတော့ register လုပ်ပါ courses.richardinstagram.com ပါ okay question ရှိပါဆိုတော့အကောင်းဆုံးက comment ပေးတာကောင်းပါတယ်နောက်တကယ် voice mail နဲ့ပြောချင်ဆို Instagram မှာပြောထားပါ richardinstagram.com ပါပြီးတော့ Facebook မှာ like လုပ်ထားရပါတယ် okay ဒီ video လေးပါstock share Cemtrex ဆိုဘယ်လိုသဘောရတယ်မနေ့ပြန်မှာ settlement ထင်တာဒါမှမဟုတ်ကြမှာထင်တာအောက်မှာ comment လေးပေးထားတယ်မှာကျွန်တော်လည်းစကားပြောချင်တော့ link နေတဲ့ကလေးတွေပို့လို့ထားရပါတယ်စကားပြောဖို့ YouTube မှာsubscribe လုပ်ထားပါ Facebook မှာ like see ဖတ်ဆောင်တော့ပါ Instagram မှာ follow လုပ်ထားပါ thank you for watching I will see you in the next video bye bye